ဟယ်လိုမင်္ဂလာပါခင်ဗျာမြန်မာတီဗီဒီယိုချန်နယ်လေးမှာပြန်လဲကြိုဆိုလိုက်ပါတယ်เนาะပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့တရုတ်ဆောင်နိုင်ရှင်မြို့ကိုကြီးဆောင်ရှောက်မှုတွေကြောင့်အဆင်ပြေတဲ့အကြောင်းပြောပြလာတဲ့မင်းသားကြီးညီနန္ဒရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတို့ဟဲ့မင်းသားကြီးညီနန္ဒကတော့ခိုင်တာတစ်
ကိုကိုင်မာပြွာရရှိထားပါတယ်ခင်ဗျာခုခါမှာဆိုရင်မင်းသားကြီးညီနန္ဒာကတယောက်ဆောင်နိုင်ရှင်မျိုးအခုညီဆောက်ရှောက်မှုတွေကြောင့်အစဉ်ပြေတဲ့အကြောင်းကိုခုလိုပြောပြလာခဲ့ပါတယ်ခင်ဗျာမင်းသားကြီးညီနန္ဒာကဒီအလုံးဒီလိုအခြေအနေတွေဖြစ်လာဖို့ညီမလေးပဲအဓိကပတ်မှုခုနေပေးခဲ့တာပါအခုဒီလည်းမပြောင်းလဲတဲ့စိတ်နဲ့ကိုကြီးဆောက်ရှောက်ပေးနေတဲ့စိတ်ထားမြင်မြတ်တဲ့ညီမလေး တက်တက်လုံးစိတ်ချမ်းသာပြီးဒွေစနာတွေပြည့်စုံပါစေဆိုပြီးတော့ဒေတာဖော်ပြထားပါတယ်ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်